ဒီတန်းမှာမိုးကြိုက်တာဆိုတော့အချက်နဲ့ချက်နှစ်ခုကိုတွေ့ရတယ်ပေါ့နော်ဆော်ဖီရိုက်တဲ့နေရာမှာ तू က 20MP ဖြစ်တဲ့အတွက်ကြောင့် तू ကဒီဆော်ဖီရိုက်တဲ့အချိန်မှာရုပ်ကိုချင်းလင်းပြတ်သွားတယ်အရန်ကိုလင်းလက်တောက်ပါစီတယ်အဲ့ဟာလေးတော့တတိထားမိရဲ့နောက်ပြီးတော့ဘက်ထရီဆိုလို့ရှိရင်တနည်းလုံး तू က quick charging ဖြစ်တဲ့အတွက်ကြောင့်quick charging ကို 3.0 ထပ်သွင်းပေးထားတယ်ထောက်ပံ့ပေးထားကြောင့်တနည်းတာလုံး तू ကရေရှည်ကိုပေါ့နော်ကုန်းဆွဲတဲ့နေရာမှာဘက်ထရီအကောင်းကောင်းလုံလောက်စွာအသုံးပြုနိုင်တယ်အဲ့နှစ်ချက်ကိုတွေ့ရတယ်ဘီစမတ်ဖုန်းကိုမြန်မာနိုင်ငံမှာမသိသေးတဲ့သူရောသိရှိပြီးသားတွေမှာရောအားလုံးကိုဒီထက်မကအားပေးကြပါလို့ပြောကြပါဦးဒါကတော့မြန်မာနိုင်ငံသူတယောက်အနေနဲ့တော့ကုန်တာပေါ့ဘာလို့လဲဆိုတော့ဒီကောကလန်းကလန်းချင်းခံရတော့ဟာရုံလည်းမရုံဘူးတကယ်လားတကယ်ရောရိုက်ဖြစ်သွားပြီပေါ့နော်ရိုက်ဖြစ်သွားခြင်းမှာကို့ဒီလိုကလန်းနေဆိုတော့မိုးလို့ရရက်တွေညှိကြတယ်မိုးရဲ့အာမေရက်တွေနဲ့ပြင်းနိုင်မဲ့ရက်ကလေးညှိတယ်ဘလို့ပဲဆိုဆိုမအားရင်လဲအားတော်ဘဝဟိုပြောမယ်ဂျားထဲမှာပေါ့နော်ဟိုဒီကားရိုက်ဖို့အတွက်ကိုဘုံယူဝမ်းမြောက်ဆောင်နေကိုရိုက်ရက်ကိုလူလားနေကိုညှိပေးခဲ့တာပေါ့ဟုတ်ကဲ့ကုန်လာပေါ့ကွာမြန်မာနိုင်ငံကြောက်နေတဲ့အရောင်းကိုကုန်ပါတယ်ဒါကအိမ်မက်ကြီးတစ်ခုလိုပဲဟာအိမ်မက်လိုပဲသဘောတကယ်ကြီးပါလားတကယ်တော့ပါဝင်ခွင့်တကယ်လို့မကန်းလန့်ခဲ့ရင်တော့မှာပဲကွာဒီကားယုံတင်တွားကြည့်ရမယ်သူတွေမှာကိုလည်းပါတယ်လीဆိုတော့ကန်းလန့်ချင်းခံရတော့အရောင်းမသားတာပေါ့ရှိဟုတ်ကဲ့အမက်ကတော့ဘာမှတော့မရှိပါဘူးဒါပေမဲ့ပထမဦးဆုံးစပြီးတော့ရိုက်ကြတဲ့ shooting ဆိုတော့ကြောက်နေကြောက်တော့ရှိန်နေရလေးတော့ပထမအစပိုင်းမှာတော့ရှိရပါလေနောက်ပိုင်းတော့ရိုက်ရင်းနဲ့တော့ရင်းနေပါတာပေါ့ဟုတ်